မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇန်နဝါရီလ9ရက်နေ့အတန်းလွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတို့ရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမင်ပါတဲ့တွင်တဲမှာတော့ရခိုင်ပြည်ကြောက်တော်မြို့နယ်တင်မတောင်ရှိတောင်ဗျူဟာကုန်းကြီးကိုရခိုင်တပ်တော်အေအေကသိမ်းပိုက်လိုက်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇာခရိုင်ကူတူပလောင်ရိုဟင်ဂျာဒုက္ခသည်စခန်းမှာဒီနေ့မနက်ပိုင်းမီးလောင်လို့ဒုက္ခသည်အိမ်ပေါင်း1000ကျော်ထပ်မနေမီးလောင်ပြာကျသွားပါတယ်။သတင်းလွှာတွေတဲမှာတော့အချင်းထောင်အသီးသီးကအချင်းသား9600ကျော်လူငယ်ခွင့်ရခဲ့ကြပေမဲ့လိုက်ကောအချင်းတောင်တွေကအချင်းသားတွေကိုဘာလို့လွတ်မပေးတာပါလဲမကြခင်ရက်ပိုင်းကကချင်ပြည်နယ်မှာပြစ်ချလိုက်တဲ့ရဟတ်ရင်ပြတ်တဲ့နေရာကိုရှင်းလင်းရမှာဘာတွေတွေးရှိခဲ့ပါသလဲဆိုတာနဲ့အခုနောက်ပိုင်းမှာလှုပ်ရှားတက်ကြွသူတွေကိုအကြမ်းဖက်ပုံမှန်တွေနဲ့ဖမ်းဆီးမှုများပြားလာတာဘာကြောင့်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်ကြောက်တော်မြို့နယ်ဒင်းမတောင်ရှိတောင်ဗျူဟာကုန်းကြီးကိုရခိုင်တပ်တော်ရေကအောင်မြင်စွာသိမ်းပိုက်လိုက်ပြီးစစ်ကောင်စီကတာတပ်သားအလုံးလင်းနေချအညံ့ခံလိုက်ပြီးလို့ညင်အောင်သုံးဖွဲကထုတ်ပြန်ပါတယ်။သတင်းထုတ်ပြန်ချက်မှာမနေ့ကည9:00လောက်မှာရခိုင်ပြည်ကြောက်တော်မြို့နယ်ရှိတောင်ဗျူဟာကုန်းကြီးကိုသိမ်းပိုက်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေလင်းနေချခဲ့တာလို့ထုတ်ပြန်ပါတယ်။တဆက်တည်းမှာပဲရခိုင်ဒေသအတွင်းရခိုင်တပ်တော်ရေကလက်ရှိထိုးစစ်ဆင်နေရတဲ့စစ်ကောင်စီဗျူဟာမူးတွေတပ်မူးတွေတက်ကဲတွေအနေနဲ့ဧရစေတနာကိုနားလည်ပြီးအမြန်ဆုံးလက်နဲ့ချဖို့လဲတတိပေးလိုက်ပါသေးတယ်။လက်ရှိမှာစစ်ကောင်စီရဲ့ပလဲဝါမြို့တွင်ရှိစစ်ရေးအမာခံစစ်ရေးပြူဟာကြစခန်းကြီးတွေဖြစ်တဲ့စစ်စီမှုကုကဲရေးဌာနချုပ်စကခကိုတမားတက်တဲ့ရှစ်တန်းတမားဌာနချုပ်နှစ်ခုအပါဝင်ပလဲဝါကြောက်တော်အစရှိမြို့ဝပြူဟာဂုံးတွေကိုရခိုင်တပ်တော်ရင်နဲ့အပြန့်ထန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းဆိုပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇာခရိုင်ကူတူပလောင်ရိုဟင်ဂျာဒုက္ခသည်စခန်းမှာဒီနေ့မနက်ပိုင်းမီးလောင်လို့ဒုက္ခသည်အိမ်ပေါင်း1000ထက်မနည်းမီးလောင်ပြာကျသွားတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံဒေသတွင်းသတင်းတွေကဖော်ပြကြပါတယ်။မီးလောင်မှုကဇန်နဝါရီလ6ရက်နေ့ညတကောင်ကျော်ဒီနေ့မနက်ပိုင်းတနားလောက်ထိလောင်ကျွမ်းမှုဖြစ်ပွားခဲ့တာပါ။မီးလောင်မှုဟာကူတူပလောင်စခန်းအမှတ်9မှာဖြစ်ပွားခဲ့တာဖြစ်ပြီးထိခိုက်သေးဆုံးမှုမီးလောင်ပျက်စီးမှုအခြေအနေအသေးစိတ်ကိုတော့သတင်းထုတ်ပြန်နိုင်သေးတာမရှိပါဘူး။လက်နက်ကန်ရဲတပ်ရင် APBN 14ရဲမှုကရဲတပ်ဖွဲ့အင်အားတွေအပြင်မိသားတပ်ဖွဲ့တွေရဲ့မိငိမ့်တပ်မှုကြောင့်မိအရှိန်ကိုထိန်းနိုင်ခဲ့ပြီးမိငိမ့်တပ်နိုင်ခဲ့တယ်လို့ပြောပါတယ်ကရင်မြို့သားစီယုံကင်ယူတပ်မှ3အုပ်ချုပ်နယ်မြေရွှေကျင်မြို့နယ်ထဲစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ကလေးငယ်တွေပအဝင်အရက်သားလေးဦးသေဆုံးပြီး16ဦးတိုင်ရရှိခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဇန်နဝါရီ5ရက်နေ့မနေ့ပိုင်းမှာစစ်ကောင်စီရဲ့ညောင်လေးပြင်ခြေဆိုင်ခမရ20နဲ့ဘိန်းစလုတ်အခြေဆိုင်ခလရ264တို့ကနေရွှေကျင်မြို့နယ်ကောင်းမဲ့သူကျေးရွာနဲ့ရေဖြူကန်ကျေးရွာထဲကိုတိုက်ပွဲမရှိဘဲလက်နက်ကြီး10လုံးထက်မနည်းပစ်ခတ်ခဲ့တာပါစစ်ကောင်စီတပ်ဟာနောက်ဆုံးပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာရေဖြူကန်ကျေးရွာရှိအတူပပြုလုပ်နေတဲ့နေအိမ်အပေါ်ကြားရောက်ပောက်ကွဲခဲ့တဲ့အတွက်အသက်14နှစ်အရွယ်ကလေးငယ်တအူအပါဝင်အရက်သားလေးဦးထိမှန်သေဆုံးခဲ့ပါတယ်တပြင်အသက်5နှစ်အရွယ်ကလေးငယ်တအူအပါဝင်အရက်သားပြည်သူ16ဦးလည်းလက်နက်ကြီးကြီးစထိမှန်တန်ရာအသေးသေးရရှိခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ချက်အရသိရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကုခိုင်မြို့အဝင်အထွက်လမ်းတွေအလုံးကိုဒီကနေ့မနက်ပိုင်းကစပြီးမြောက်ပိုင်းမဟာမိတ်အဖွဲ့တွေက၂ရက်အတွင်းယာယီပိတ်ထားမယ်လို့ကြေညာထားကြောင်းလူမှုကူညီရေးအသင်းဖွဲ့ဝင်တယောက်ကပြောပါရယ်ဒီနေ့ကနေမနက်ဖြန်အထိ၂ရက်အတွင်းကုခိုင်မြို့အဝင်အထွက်လမ်းတွေအလုံးကိုဖျက်ဆီးသွားလာတာမျိုးမလုပ်ကြဖို့ညီနောင်မဟာမိတ်ကထုတ်ပြန်တားမြစ်ထားတာလို့လူမှုကူညီရေးအသင်းဖွဲ့ဝင်တယောက်ကရှမ်းတန်တော်စင်ကိုပြောပါရယ်ကုခိုင်မြို့မှာရှိတဲ့စစ်ကောင်စီအခြေချစစ်ဗျူဟာတပ်ကိုဒီဇင်ဘာလ31ရက်နေ့ကနေညီနောင်မဟာမိတ်အဖွဲ့ဝင်တွေကထိုးစစ်ဆင်တိုက်ခိုက်နေလို့မနေ့ကမနက်ပိုင်းကစပြီးလက်နက်ချလာတယ်လို့လည်းမြောက်ပိုင်းအဖွဲ့နဲ့နီးစပ်သူတွေကပြောပေမဲ့ညီနောင်မဟာမိတ်အဖွဲ့တွေဘက်ကတော့တရားဝင်ထုတ်ပြန်ထားတာမျိုးမရှိသေးပါဘူး။ဒါအပြင်ကိုခိုင်မျိုးအတွင်းမှာရှိတဲ့စစ်ကောင်စီအခြေချစစ်ဗျူဟာတပ်ကလည်းသူတို့မိသားစုဝင်တွေနဲ့အတူကားအစီးရေ20ကျော်နဲ့ဇန်နဝါရီလ6ရက်နေ့မနေ့ကညတုန်းကသူတို့ရဲ့စစ်စခန်းကနေထွက်ခွာသွားကြပြီလို့လည်းဒေသ
ားခံတွေကပြောကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါလွတ်လပ်ရေးနှင့်အထင်အမှန်လူငယ်ခွင့်မှာမြန်မာနိုင်ငံတဝမ်းမှာရှိတဲ့အကျဉ်းထောင်အသီးသီးကအကျဉ်းသား9600ကျော်လူငယ်ခွင့်ရခဲ့ကြပြီမဲ့လိုက်ကောအကျဉ်းထောင်ကအကျဉ်းသားတွေတရောင်းမှလွတ်မလာခဲ့ပါဘူးဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါတယ်ဂရင်းနီပြည်လိုက်ကောအကျဉ်းထောင်ကလူငယ်ချမ်းသာခွင့်ရရှိတဲ့အကျဉ်းသားတချို့ရှိခဲ့ပြီမဲ့လည်းတိုက်ပွဲအခြေအနေတွေကြောင့်ကျင်းထောင်တဲ့ဆက်လက်ထိန်းသိမ်းထားမဲ့အနေအထားမျိုးဖြစ်နိုင်တယ်လို့ဂရီနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံး KPPA ပြန်ကြားရေးတာဝန်ခံကိုထားဖို့ကပြောပါရယ်လူငယ်ချမ်းသာခွင့်ကိုရမယ်ဆိုရင်တော့မှအခုတက္ကသိုလ်ပတ်ဝန်းကျင်ကစစ်ပွဲတွေဖြစ်နေတဲ့အတွက်နေရာပြန်ဖို့နေရာကိုပြန်လည်ပို့ဆောင်ပေးဖို့အခက်အခဲရှိနေနိုင်တယ်အကြွေအဲ့လိုဖြစ်မယ်ဆိုရင်လိုက်ကိုအကျဉ်းထောင်မှာပဲသူတို့နေရာထိုင်ခင်းစီစဉ်ပေးမယ်အခြေအနေပေါ့နော်အဲ့လိုအဖြစ်ပြရလဲအရင်တော့ကြုံဖူးတဲ့အကျဉ်းသားတယောက်သူလူငယ်ချမ်းသာခွင့်ရတယ်သို့တော့ပြန်ဖို့အခက်အခဲရှိတဲ့အတွက်လိုက်ကိုထောင်မှာပဲအဲတရရနေရဆက်နေရတဲ့အခြေအနေရှိခဲ့ဖူးတယ်ပေါ့နော်2024ခုနှစ်ဇန်နဝါရီလ4ရက်နေ့က86နှစ်မြောက်လွတ်လပ်ရေးနှစ်အထိမ်းအမှတ်အဖြစ်နိုင်ငံတော်ဝန်ရှိအကျဉ်းထောင်အသီးသီးကအကျဉ်းသားတွေလွတ်မြောက်လာကြပြီးမဲ့လေလိုက်ကိုအကျဉ်းထောင်ကအကျဉ်းသားတဦးတယောက်မှမလွတ်လာရခြင်းကအကျဉ်းထောင်အကြီးမှာတိုက်ပွဲတွေဖြစ်ပွားနေပြီးနှစ်ဖက်ကြားစစ်ရေးတင်းမာနေခြင်းကြောင့်ဖြစ်နိုင်တယ်လို့ကိုထားဖို့ကဆိုပါတယ်အရင်နှစ်တွေမှာလိုက်ကိုအကျဉ်းထောင်ကလွတ်ငင်းခွင့်နဲ့ပြန်လည်လွတ်ပြေးခြင်းမျိုးရှိခဲ့ပြီးအခုနှစ်မှာလည်းလွတ်ရစေတော့မယ့်အကျဉ်းသားတွေရှိနေတယ်လို့ကိုထားဖို့ကဆက်ပြောပါတယ်ဆိုတော့ခါတိုင်းဒီနိုင်လိုက်ကောအကျဉ်းထောင်ကမပိုင်အနည်းဆုံး10ရောက်အဲ့လိုမျိုးလောက်ပါတယ်ပေါ့နော်ဒီတခါ9000ကျော်ပေးရဆိုတော့နိုင်ငံတော်လွတ်ငင်းချမ်းသာခွင့်ရတဲ့အကျဉ်းသားတွေရှိနိုင်တယ်ပြီးတော့ဒီနိုင်ငံရေးအကျဉ်းသားတွေထက်မှလည်းပြန်လွတ်မြောက်တော့မဲ့အကျဉ်းသားတွေလည်းရှိတယ်ပေါ့နော်စစ်ကောက်စီဘက်ကလည်းလိုက်ကောအကျဉ်းထောင်နဲ့ပတ်သက်ပြီးသစုံတရာထုတ်ပြန်ပြောကြားခြင်းမျိုးမရှိသေးတယ်လို့လိုက်ကောအကျဉ်းထောင်အတွင်းကနိုင်ငံရေးအကျဉ်းသားတွေနဲ့လည်းအဆက်အသွယ်ပြတ်သွားတာနှစ်လလောက်ရှိပြီလို့ကိုထားဖို့ကပြောပါတယ်လက်ရှိလိုက်ကောအကျဉ်းထောင်နာမှာတမကပဲလိုက်ကောမြို့တွင်းမှာရှိတဲ့နေရာအများစုမှာပါတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဂရီနီအမျိုးသားကကိုရေးတက် KNDF တာဝန်ရှိသူတယောက်ကပြောပါတယ်လေးလက်ကတော့နေစင်နဲ့မြောက်ပါတိုက်ပွဲတော့ဖြစ်နေသေးပဲဟုတ်ခွေးတွေနဲ့ကျွန်တော်တို့နဲ့တော့ဟိုလူမျိုးမျက်နှာချင်းဆိုင်ပါတော့သူသူ့နဲ့ကိုယ်နဲ့လိုပဲသူတူလိုက်ကိုတူလိုက်လိုပဲလောက်သေးတယ်တိုက်ပွဲတော့လက်ကောချင်းနေရောရေးတိုင်းတော့ဖြစ်တော့ပေါ့လက်တလုံးမှာနှစ်ဖက်ကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့အပြင်စစ်ကောင်စီတပ်သားတွေကအချင်းထောင်အနီးဝန်းကျင်ရှိနေအိမ်တွေကိုလည်းမိရှုဖျက်ဆီးနေပါတဲ့ KPPA ရဲ့စီရင်တွေအရလိုက်ကောအချင်းထောင်အတွင်းအချင်းသား900ကျော်လောက်ရှိနေပြီးနိုင်ငံရေးအချင်းသားပေါင်းအယောက်140ကျော်ရှိနေပါတယ်ကချင်လွတ်လပ်ရေးအဖွဲ့ KIOKIA ရဲ့ဌာနချုပ်ဟောင်းရှိရာလိုင်စင်ဘုံတောင်အနီးမှာစစ်ကောင်စီလေတပ်ပိုင်းရဟရင်ဒဇင်းကို KIA တပ်ဖွဲ့ဝင်တွေကပစ်ချလိုက်ပြီးတဲ့နောက်နေမြေရှင်းလင်းရေးလှုပ်ဆောင်ရာအဲ့ဒီရဟရင်ပေါ်မှာပါလာတဲ့တပ်ဖွဲ့ဝင်တွေရဲ့အလောင်းတွေကိုတွေ့ရတယ်လို့ဆိုပါတယ်လေရင်မှုဖမ်းမိတယ်ဆိုတာမဟုတ်ဘူးလို့လည်းပြောပါတယ်ဒီအကြောင်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေရတင်ဆက်ထားပါတယ်စစ်ရဟရင်ဟာမြကြီးနားလေတပ်ကနေနာဖော့ဒေသမှာရှိတဲ့စစ်ကောင်စီစခန်းကိုရိတ်ခါလာပို့တဲ့ရဟရင်ဖြစ်နိုင်ကြောင်းနဲ့အဲ့ဒီဟဲ့ရင်ကိုဇန်နဝါရီ3ရက်နေ့17နိုင်ကျော်လောက်က KIA တပ်ဖွဲ့ဝင်တွေကပြစ်ချလိုက်တာဖြစ်ပါတယ်။နေမြေရှင်းလင်းရေးလုပ်ပြီးနောက်မြေပြင်ကအခြေအနေကိုကချင်လွတ်လပ်ရေးအဖွဲ့ KIO ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကခုလိုပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့နေမြေရှင်းလင်းရေးလုပ်ခဲ့တာကတော့6ရောက်ပါပြီးမှ6ရောက်သေးတာနော်အချင်းဖမ်းမိတာမရှိဘူး။ပြီးကြတော့မတိဘူးဟိုးဘာလဲကပ္ပံဒီအောင်ကတော့ဟိုတွေ့ရတယ်ကျွန်တော်တော့သူ့ရာထူးတွေပါတဲ့ဘက်စ်တွေပါကတ်တယ်လည်းမတွေ့ရဘူးကျွန်တော်ကြားရတာတော့6ရောက်ပေါ့အဲ့ဒီစီရဟရင်ပေါ်ပါလာတဲ့ကပ္ပံအပါဝင်6ရောက်လုံးတည်ဆုံသွားတယ်လို့ဗိုလ်မှူးကြီးနော်ဘူးကအတည်ပြုပါတယ်အရှင်တယောက်ဖမ်းမိတယ်ဆိုပြီးတည်င်းထွက်ပေါ်နေတာကတော့မဟုတ်ဘူးလို့လည်းပြောပါတယ်
မြန်မာတိုက်ပွဲဖြစ်ပွားနေတာမျိုးမရှိတာကြောင့်အခုပြတ်ကျသွားတဲ့လေယာဉ်ကရိတ်ခါပိုးတဲ့ဟဲရင်သာဖြစ်နိုင်ကြောင်းကိုအခင်းဖြစ်တဲ့နေ့ကလေးကဗိုလ်မှူးကြီးနော်ဘူးကပြောဆိုထားတာရှိပါတယ်။စစ်ကောင်စီရဲ့ဟဲရင်တစ်စင်းကို KAI ကပစ်ခတ်လိုက်ပြီးမင်းနောက်ပြတ်ကျသွားတဲ့ဗီဒီယိုမှတ်တမ်းဖိုင်နဲ့စစ်ဟဲရင်ပေါ်ပါလာတဲ့စစ်သားတွေရဲ့ရုပ်အလောင်းပုံတွေကတော့လူမှုကွန်ရက်ဆန်မျက်နှာမှာပြန့်နှံ့နေပါတယ်။ရုပ်အလောင်းတွေကိုတွေ့တဲ့နေရာနဲ့ပတ်သက်ပြီးတော့လည်းဗိုလ်မှူးကြီးနော်ဘူးကခုလိုဆက်ပြောပါတယ်။ကျွန်တော်အခေါ်နဲ့တော့ဒီကန်တော်ရံနဲ့ခလာခနမ်ဆာညာကြားမှာပေါ့လေဟိုနမ်ပန်ခနမ်ပန်ခိုးလို့ခေါ်တယ်အဲ့ဒီညမှာမိနောင်မီပြတ်ကျသွားတဲ့ရဟန်းရင်ကဝိုင်းမော်မြို့နယ်နမ်ဖော့ဒေသမှာရှိတဲ့စစ်ကောက်စီတက်စကန်ဘက်ကိုဥတီပြန်တင်းလာတဲ့စစ်ဟဲရင်ဖြစ်ပြီးလင်းရင်ဘော်ကစစ်သားတွေရဲ့အလောင်းကိုတော့ကန်တော်ရံနဲ့နမ်ဆန်ရံကြားမှာပြန်တွေ့တာလို့ပြောပါတယ်စစ်ကောက်စီရဲ့ရိတ်ခါပို့တဲ့ရဟန်းရင်ပြစ်ချခံရပြီးနောက်စစ်တပ်ဘက်ကလင်းနဲ့ပြန်လာပြစ်တာတွေရှိခဲ့ပါတယ်အဲ့ဒါကောမနေ့က9နာရီ6နာရီကြားမှာဟိုနတ်ဖော့ဘက်ကဟောမဘူလိုင်စင်တောင်းဘက်မှာပေါ့နော်အဲဂျက်ဖိုင်တာနဲ့ဘုံလာကျဲတဲ့ရှိပါတယ်စစ်ကောင်စီတပ်ကဂျက်ဖိုက်တာနဲ့လိုင်စင်နှီးဝင်းချင်ကိုလာရောက်ပုံကျဲခဲ့တဲ့အတွက် KAI ဘက်ကထိခိုက်တိုက်စုံမှုတချို့ရှိတယ်လို့သတင်းတွေထွက်ပေါ်နေပါဗျ။ဒီအခြေအနေကိုတော့ KAI ပြန်ချောင်းရေးတာဝန်ရှိသူကအတိမပြုနိုင်သေးဘူးလို့သာဆိုပါဗျ။စစ်ကောင်စီဟာအခုနောက်ပိုင်းမှာဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေကိုအရေးယူရမှာနိုင်ငံရေးပုံမှန်လို့ခေါ်တဲ့ပုံမှန်တွေကိုတိတ်မတုံတော့ပဲနှိရှေထောင်တန်းချမှတ်နိုင်တဲ့အကြမ်းဖက်ပုံမှန်တွေကိုတုံးဆွဲလာပါဗျ။ဘာကြောင့်အခုလိုမျိုးပြောင်းလဲအသုံးပြုလာတာလဲဆိုတာကိုတော့တန်လွင် time သတင်းဌာနကအမီဆန်ကစူးစီးတင်ဆက်ထားပါတယ်။ဒီမိုကရေစီရေးတက်ကြွလှရှားသူတွေနဲ့ဒေသခံပြည်သူတွေကိုခုနောက်ပိုင်းကာလအတွင်းနိုင်ငံရေးပုံမှန်လိုလူသိများတဲ့ရသသက်ကြီးဥပဒေပုံမှန်95ကနဲ့တရားစွဲဆိုမှုမရှိသလောက်နေပါလာတာပါ။နိုင်ငံရေးအကျဉ်းသားများ၊ကိုညီဆောက်ရှောက်ရေးအသင်း AABB ကပြုစုထားတဲ့အချက်လက်တွေအရပြီးခဲ့တဲ့ဇူလိုင်လကနေဒီဇင်ဘာလအထိ6လအတွင်းနိုင်ငံတော်မှာဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေပါဝင်ဒေသခံပြည်သူ6ဝထက်မနည်းဖမ်းဆီးခံခဲ့ရတာပါဖမ်းဆီးခံရသူတွေထဲမှာကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်တွေဖြစ်တဲ့50ညအပါဝင်52ကတို့နဲ့အမှုဖွင့်တရားစွဲဆိုခံရသူတွေ90ရာခိုင်နှုန်းနီးပါးအထိရှိခဲ့ပြီးပုံမှန် 505 ကပါဝင်မှု100ရာခိုင်နှုန်းလောက်သာရှိခဲ့တာဖြစ်ပါတယ်စစ်ကောင်စီရဲ့တရားစွဲဆိုမှုတွေဟာစန့်ကျင်တော်လှန်နေတဲ့ပြည်သူတွေကိုလက်စားချေတဲ့အနေနဲ့ကျမ်းမှတ်ပုံမှန်တွေကိုသာအများဆုံးအသုံးပြုလာတာစစ်စစ်တွေ့ရှိရတယ်လို့နိုင်ငံရေးကျင်းသားများကိုညီဆောက်ရှောက်ရေးအသင်း APP တာဝန်ရှိသူတို့ကတန်လွင်တိုင်းကိုပြောပါတယ်။95နဲ့ဆိုလို့ရှိရင်ပြည်ထောင်အကြီးချလို့မရဘူး။အကြမ်းဖက်နဲ့ဆိုလို့ရှိရင်ပြည်ထောင်အကြီးချလို့ရတယ်။ပြီးတဲ့ခါကျတော့အိမ်ချိတ်ပိတ်တာတွေပဲဒါတွေမျိုးတွေတို့တွေပိုင်ဆိုင်မှုတိမ့်စီတာတွေပဲဒါတွေတို့ဘက်ကလုံလို့ရလာတယ်လုံလို့ရတယ်ပေါ့နော်ဒါကြောင့်မို့တို့ကဒီအကြမ်းဖက်တွေနဲ့ဆွဲတယ်တချို့ဆိုလို့ရှိရင်အကြမ်းဖက်နဲ့ဘာမှမဆိုင်ဘဲနဲ့ဟိုအမြင်ကက်တဲ့အတွက်ကြောင့်ကိုအကြမ်းဖက်ပုံမှန်တွေနဲ့ဆွဲဆိုလာတယ်ဒါနေရာတော်တော်များများမှာတွေ့လာတယ်ပေါ့နော်စစ်ကောင်စီကလက်ရှိမှာတော့ဒေသခံပြည်သူတွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေထံငွေကြေးထောက်ပံ့နေဆိုတဲ့ဆွဆွဲချက်နဲ့ဖမ်းဆီးတာတော်လှန်ရေးအင်အားစုတွေရဲ့လူမှုကွန်ရက်ဆာမျက်နှာမှာသဘောထားမှတ်ချက်ဝင်ရောက်ရေးသားတာပြန်လည်မျှဝေတာနဲ့အကြမ်းဖက်ဥပဒေနဲ့သာတရားစွဲဆိုတော့တာဖြစ်ပါတယ်စစ်ကောင်စီဘက်ကဆွဲဆိုထားတဲ့ကြမ်းဖက်မှုတိုက်ဖျက်ဥပဒေတွေအရပြစ်မှုထင်ရှားပါကအနည်းဆုံးထောင်ဒဏ်9နှစ်ကနေထောင်ဒဏ်တသက်တည်းပြစ်ဒဏ်ကျခံရနိုင်တယ်လို့နေအိမ်နဲ့ပိုင်ဆိုင်မှုတွေပါတပါးတည်းချိတ်ပိတ်သိမ်းဆည်းတာတွေလုပ်ဆောင်နေကြပါမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကွန်ရက်သတင်းနဲ့ပြန်ကြားရေးတာဝန်ခံကိုတိုက်ထွန်းကလည်းစီးရေးရှုံးနေလာတဲ့စစ်ကောင်စီဟာခုနောက်ပိုင်းကာလအတွင်း905ကစားအကြမ်းဖက်ဥပဒေပုံမှန်တွေကိုတွင်တွင်ကြဲကြဲအသုံးပြုလာတယ်လို့တန်လွင်တိုင်းကပြောပါတယ်ဒီကျွန်တော်လည်းပြော905တဲ့စာရင်ဒီလူတွေပြန်ပြီးမလွတ်ဖို့အရေးပေါ့နော်ဒါအကြမ်းဖက်ပုံမှန်တွေပါဝင်ဒီမတရားပုံမှန်တွေနဲ့သူတို့ဒါအမင်းချတာမျိုးတွေလှုပ်လာတယ်ပေါ့နော်စစ်ကောင်စီဟာနိုင်ငံရေးလှုပ်ဆောင်သူတွေကို2022ခုနှစ်မှာစတင်ကထောင်ဒဏ်တသက်ကျွန်းပြင်တည်တံမှာချမှတ်နိုင်တဲ့အကြမ်းဖက်ပုံမှန်တွေတက်ပြီးတရားစွဲဆိုလာတာဖြစ်တယ်လို့2023ခုနှစ်မှာတော့ပုံမဆိုးသွားစွာလှုပ်ဆောင်လာတယ်လို့နိုင်ငံရေးကျင်းသားရေးကူညီဆောင်ရွက်နေသူတွေကဆိုကြပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။